Separate all of them. Ama no? Dia ni sah dolar ni, sah dolar. Mana ni lo European ni lah lagi. Hello. Beautiful girl. Christmas ပွဲတော်ကိုကျင်းပနေရှိတယ်။ဒီသခင်ခရစ်တော်ကြွလာတဲ့အကြောင်းကတော့ဒီခရိယန်ကျမတို့ခရိယန်အတွက်ကြွလာတာမဟုတ်ဘူး။ဒီညီမနဲ့အမတို့အားလုံးလူသားအားလုံးကိုသူကချစ်လို့အပြာတဲ့ဒီကောင်းကင်ရဲ့လူကြီးကဘာကြီးကိုဖန်ဆင်းခဲ့တယ်နော်။ဒီဖန်ဆင်းလူသားတွေအားလုံးကိုဖန်ဆင်းရတဲ့မှာလူသားတွေအားလုံးတွေစံတွေနဲ့အပြင်းတွေနဲ့အကုန်လုံးဖျက်တဲ့ဖန်ဆင်းထားတယ်။သူဖန်ဆင်းတဲ့အရာတွေကဆိုအများကိုပါပြီးအများကိုပြည့်စုံခဲ့တယ်။ဖျားတဲ့ခင်ကအများကိုတန့်ရှင်းဖို့အများကိုပြည့်စုံခဲ့ဖြစ်တယ်။ကျောင်းကိုသူကအပြည့်နဲ့လုံးဝထုံနေလို့မရဘူး။အပြည့်ကိုလုံးဝမကြိုက်တာဘူး။အပြည့်ဆိုတဲ့အရာဘာတွေလဲဆိုတော့အတင်းပြောချင်းဒီများဆေးရှင်မနာလို့ဖြစ်ချင်းရံဖြစ်ချင်းတွေအရာအားလုံးတွေအဲ့ဒါအားလုံးကအဖြစ်တွေဖြစ်တော့ကျွန်တော်တို့သားတွေအဖြစ်ကိုလုံးလို့မရဘူးလေဒီတိုင်းအဖြစ်ကိုမလုပ်ဖို့ကြိုးစားရင်တော့တဲလို့ပဲခံကြတယ်နော်အန်တီတို့လည်းအဖြစ်ဆိုတာဟုတ်တယ်အဖြစ်ကနေတော့လွတ်နိုင်တဲ့သူမရှိဘူးပေါ့နော်သူကိုလည်းလုံးဝကယ်တင်လို့မရဘူးအဲကြောင့်အကုန်လုံးကငရဲပြေကိုတွားရမယ့်သူတွေဖြစ်တယ်လူသားတွေအားလုံးကအဖြစ်သားတွေဖြစ်တယ်အကြောင်းမို့လို့အကုန်လုံးကငရဲပြေကိုတွားရမယ့်သူဖြစ်တယ်ဒါပေမဲ့ဖျားသခင်ကသူဖန်ဆင်းထားတဲ့လူသားတွေအားလုံးကိုအရန်ကိုချစ်တဲ့အတွက်သူတူတဲ့တော့တားတဲ့သခင်ယေရှုကိုလူစားတီကိုစီလွတ်တာပေါ့ကောင်းကင်မြေကြီးဒီလေးကိုစီလွတ်ခဲ့တယ်ဒီသခင်ယေရှုကကျွန်တော်တို့အပြစ်တွေအားလုံးအတွက်တွားလဲဝါကားတိုင်းပေါ်မှာတည်ခံပြီးတယ်ကျွန်တော်တို့အဖြစ်တွေအတွက်သူအတည်ခံပြီးတော့သူ့ရဲ့တွေးအားဖြင့်မိတို့ရဲ့အဖြစ်တွေအားလုံးကိုစီကြောပြီးခဲ့တယ်ပေါ့ပြီးရင်သူ့ကိုယုံကြည်တော့သူအားလုံးကြီးကောင်းကင်နိုင်ငံကိုရောက်လို့ရမယ်ဖြစ်တယ်။ငရဲပြည်ကနေတော့ပြီးတော့ကောင်းကင်နိုင်ငံကိုရောက်ရမယ်ဖြစ်တယ်။ကျွန်တော်တို့ပြည်သားတွေသခင်ယေရှုကကျွန်တော်တို့တည်တယ်။သူယုံကြည်တဲ့သူအားလုံးကကောင်းကင်နိုင်ငံကိုရောက်ရတယ်။ယုံကြည်တဲ့တရားအနေဖြင့်အနေဖြင့်ပါလို့ပြောရမယ်ဆိုရင်စူတောင်းရမယ်။ဒီစစားကိုကြားချမ်းပြရမယ်။ဒီတူနဲ့တူချစ်ခင်ငါလည်းခေါ်စားချစ်ခင်လေးစားတယ်ခေါ်တော့အဲ့ဒါလည်းဖျားတဲ့ခင်ကတမီးကိုပါတဲ့တမီးကိုမရဲမသွားဆိုတော့ယေရှုခရစ်တော်ဆီကလည်းယေရှုခရစ်တော်လည်းဝါကောင်းတယ်လို့လားသိတယ်တမီးကိုချက်ပေါ့နော်တမီးရဲ့ပြည့်စုံပုံစားပြီးသိတယ်ပြန်3နှစ်မှာပြန်တော့ဘုရားသခင်ရဲ့စကားကိုနားခံပြီးတိတ်လောကကိုအချမ်းလို့ပါတယ်အဲဒီတော့ဒီရန်ဆက်ခြင်းတွေတော့တတ်ခြင်းတွေရန်ဆက်ခြင်းဆဲဆူခြင်းတင်ပေါ်ခြင်းဘဝမြင့်ခြင်းကိုခြင်းဆိုအခုလူရဲ့တာမမင်းတွေ့နေရတဲ့အရာအားလုံးလောကမှာရှိလာတယ်ပေါ့နော်သခင်ခရစ်တော်မွေးဖွားတဲ့အရာတွေရောက်ပြီဆိုတော့လေဒီခရစ်စမတ်ဆိုတာကြားဖို့ရမလားခရစ်စမတ်မှာဆိုရင်တော့ဒီဘုရားသခင်ကသူ့ရဲ့တူတီတော်တာကိုစီမတယ်လားဖြစ်တယ်။သူကဘာဖြစ်လို့လောကကိုကြွလာတယ်ဆိုရင်တော့လူအားလုံးကိုကယ်တင်ဖို့ပေါ့နော်ကြွစင်လာတယ်လားဖြစ်တယ်။ဆာတယ်။အပြင်အကုန်လုံးကိုပါပါဆာတယ်။ I mean like No, I will give both. Take it, cutting it down. Nah, you know it's illegal. True. ပြီးတော့ဒီဘုရားသခင်ဖန်ဆင်းတဲ့အရာအကောင်းဖြစ်တယ်ဒါပေမဲ့လူသားအနေနဲ့လူသားရဲ့နှလုံးသားထဲမှာအပြုတ်ဝင်လာတဲ့အခါကျတော့ဒီပါကြတာဖြစ်တယ်အဲ့ဒီအကြောင်းလေးကိုဒီနေ့ဒီသမီးလေးကဝင်ကသွားမှာဖြစ်တယ်အဆောက်အဦအပြားတဲ့ကောင်ကအရာအားလုံးကိုဒီကမ္ဘာမြေမှာရှိတဲ့အတွက်ကိုဆောက်တယ်။အဲဒီဆိုမျိုးစိတ်တွေကဆောက်တော့အကုန်လုံးဆက်ပြီးလိုက်တာပြီးတော့ဖျားပြီးတော့ဒါကိုပြီးဆိုနေတယ်သူကအပြစ်ဆိုရအောင်လို့အားလုံးကို
အရာတွေကအများကြီးပြပါပြီးတော့အများကြီးပြည့်စုံတယ်။ဒါပေမဲ့ဘုရားသခင်ကအများကိုပြည့်စုံတန့်ရှင်းတဲ့ဘုရားဖြစ်တဲ့ Enak meson sa. Part kami. Enak meson sa. Kala ron zawa ule. Hi. Anh làm khóc mấy? Anh làm khóc mấy? Khop mai mo. အဲ့အဖြစ်တွေလုံးလုံးဖြစ်နေပြီးတော့ထားရမှာပါ ကိုယူချင်းပြီးလို့ရှင်လို့ရန်စားချင်းပြီးရင်ဒီစဘာနဲ့မြင်းဖတ်ချင်းပုံလုံးပါဆိုရှင်ဖြစ်တယ် အများကြီးပဲဟိုတတိချင်နေများတွေကိုဖျက်တဲ့ခင်ကဖက်စီပြီးဖျက်တဲ့ခင်ကအားလုံးအရင်နဲ့ဖြစ်ပြီးတော့ Christmas သတင်းကောင်းလေးကိုပါချင်လို့လာရောက်ခြင်းဖြစ်တယ် Christmas ဆိုတာကဒီသခင်ခရစ်တော်ဒီလောကမှာဖခင်ကသူ့ရဲ့သားတော်ကိုဆင်းသက်ပြီးမှကြွဆင်းလာတဲ့နေ့ရက်ကိုကျမတို့ကဝမ်းမြောက်ဝမ်းသာနဲ့ကြိုဆိုခြင်းဖြစ်တယ်ဒီသူကဘာ Created everything in the beginning, including all the animals and us humans. ဒီဖခင်သခင်ကအစအဦးမှာဆိုလို့ရှိရင်ကောင်းကင်နဲ့မြေကြီးလူသားအပါအဝင်ပေါ့နော်တရိษံအားလုံးကိုလည်းသူကဖန်ဆင်းခဲ့တယ် လောကမှာဖြစ်ဝင်လာတဲ့ခါမှာဘုရားနဲ့ဘုရားနဲ့မှာရံဖြစ်ခြင်းနဲ့ဆက်စုခြင်းနဲ့တင်ပြောခြင်းနဲ့ဒီတော့တော့ဘဘုရားကိုရံစားရတဲ့ဒေသထတာတွေလောက်ပါတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မဝင်နိုင်ဘူးဆိုတော့ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့တပါးတဲ့တော့ကိုလောကမှာဆင်းလာတယ်ဆင်းလို့ပြီးတော့အဲ့ဆင်းလာတာအလကားတစ်ဆင်းလာမှာမဟုတ်ဘူးအတိတ်ပဲရှိတယ်အကြောင်းရင်းရှိတယ်အဲ့ဒီအကြောင်းရင်းကဘာလဲဆိုလို့ရှိရင်လူသားတွေကိုဖြစ်ခြင်းကို ဒီဒီမှာလူသားတွေဒိတ်ဆန်တွေအပြင်တွေအားလုံးကိုဖန်ဆင်းခဲ့တယ်။ဘုရားသခင်ကသူဖန်ဆင်းတဲ့အရာတွေဆိုအရာကိုလှပပြီးအများကိုပြည့်စုံတယ်နော်